Hello everyone, welcome back to Nicola Official. ဒီနေ့မှာတော့ကိုဆော့ခဲ့တဲ့ Mobile Legends ရဲ့ gameplay highlight တွေကို TikTok နဲ့ YouTube ပေါ်မှာဘယ်လိုမျိုး update လုပ်ပြီးတင်ရမလဲဆိုတာကိုကျွန်တော် CapCut သုံးပြီးတော့ပြောပြသွားပါမယ်။ဒီမှာ CapCut သုံးနည်းကိုအရှိခံပြီးပြောပြသွားမှာမို့လို့ဒီ video editor CapCut ကိုလုံးဝ special ကျွမ်းကျင်အောင်သုံးနေတဲ့သူတွေလိုမျိုးတော့ highlight ကြီးကလုံးဝပြည့်စုံမှာတော့မဟုတ်ဘူး။ဒါပေမဲ့တခုပြောနိုင်တာတေချာတာတော့ Brula တေချာလို့ရင် view ကောင်းကောင်းရပြီးတဲ့အခါမှာ MCC တို့တခြားဒီ Mobile Legends ဒီ KOL 6တာတို့ပဲဖြစ်ဖြစ်အဲ့မှာဆိုရင်တော်တော်လေးအသုံးဝင်မှာဖြစ်တဲ့အတွက် video လေးကိုအဆုံးထိကြည့်ဖို့တော့ပြောချင်ပါတယ်ဗျ။ကျွန်တော်ဒီ view လေးထဲမှာတော့ CapCut application တစ်ခုတည်းပဲသုံးပြီးကိုဆော့ထားတဲ့ gameplay highlight တွေကိုဘယ်လိုမျိုးအခြေခံကြကြ update လုပ်ပြီးတော့ TikTok နဲ့ YouTube ပေါ်မှာတင်ရမလဲဆိုတော့ပဲပြပြသွားမယ်။နောက်ထပ် video ကြမှာပဲ guide လုပ်တဲ့ခါရောက်ရင်အသုံးဝင်မဲ့အချက်လက်လေးတွေကိုနောက် video ကြမှာပြောပြပေးမယ်။အရင်ဆုံးအနေနဲ့ CapCut application ကိုဝင်လိုက်မယ်။ဝင်ပြီးသွားရင်ဒီ setting ပုံစံလေးတွေကိုတစ်ချက်ဝင်မယ်။ဝင်ပြီးသွားပြီဆိုတာနဲ့ add default ending လေးကိုပိတ်ထားလိုက်။အဲ့လိုပိတ်ထားလိုက်ပြီးဆိုမှပဲကျွန်တော်တို့ new project ဆိုပြီးလုပ်တဲ့ခါဒီ CapCut ဆိုတဲ့နောက်ဆုံးက logo လေးက auto ပြောင်းနေမှာဖြစ်တယ်မဟုတ်ဘူးဆိုရင်ကိုကတကူတကတော်တော်ကြီးဖြတ်နေရတာကအလုပ်တစ်ခုပို့နေလိမ့်မယ်ဗျနောက်ပြီးကြရင် highlight စပြီးတော့ edit တော့မယ်ဆိုရင်ကျွန်တော်တို့ aspect ratio ဆိုတဲ့ဟာလေးကိုလိုက်ရှာဖို့လိုတယ်ရှာဖို့အတွက်ဆိုရင်အောက်ဆုံးကျွန်တော်တို့ပုံနေအများကြီးစားရအများကြီးရှိတဲ့ဟာလေးကိုကျွန်တော်တို့ဟိုဘက်ဘယ်ဘက်ကိုဆွဲချလိုက်မယ်ဗျဆွဲချလိုက်ပြီဆိုတာနဲ့ကျွန်တော်တို့ aspect ratio ဆိုတဲ့ဟာလေးတွေ့ရမှာဖြစ်တယ်ဗျအဲ့ဒါလေးကိုရွေးပြီးတဲ့အခါမှာကိုက TikTok ပေါ်တင်မှာလားဒါမှမဟုတ် YouTube ပေါ်တင်မှာလားပုံလေးတွေရှိတယ်ကျွန်တော်ကတော့ 60:9 ကိုရွေးတယ်ရွေးပြီးတော့ပြီဆိုရင်ကျွန်တော်တို့မလိုတာကိုဖြတ်မယ်ကြံတာကိုအတက်မှာဖြစ်တယ်အဲဒါကြောင့်မို့ကိုကအဓိကကေးရတာတဲ့အပိုင်းကိုပဲပြချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကေးရတဲ့အပိုင်းတွေစီသွားမယ်သွားတဲ့အခါမှာရောက်ရင်လေကျွန်တော်တို့ပထမဆုံးမှာတွေ့ရတဲ့ဒီအောက်နာမှာကျွန်တော်များပြထားတဲ့ split လေးကိုတစ်ချက်နှိပ်မယ်ဗျအဲ့လိုနှိပ်တဲ့ခါမှာရောက်ရင်လေကိုပြချင်တဲ့အပိုင်းရောက်မှာပဲနှိပ်ပေါ့နော်အဲ့လိုကိုပြချင်တဲ့အပိုင်းရောက်ပြီဆိုတာ ਨੇ ကျွန်တော်အရှိရဟာကိုဖြတ်မှာလားနောက်ကကိုဖြတ်မှာလားဆိုရင်ကျွန်တော်အရှိရဟာကိုဖြတ်မှာဖြစ်တဲ့အရှိရဟာကိုကလစ်မယ်ပြီးရင် delete ဆိုတဲ့အမိုက်ပုံးလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်အရှိရဟာပြတ်သွားမယ်ဗျပြတ်သွားပြီဆိုရင်ကျွန်တော်ကတခြားအပိုင်းတွေလည်းအဲ့လိုပဲကိုတည်နေတဲ့အပိုင်းတွေဆိုရင်ဖြတ်ပစ်မယ်ကိုလိုတဲ့အပိုင်းတွေဆိုရင်အတက်မယ်ပေါ့နော်ဒါကြောင့်မလို့ကိုပြချင်တဲ့အပိုင်းတွေရောက်ပြီဆိုရင်အခုလိုနည်းလေးနဲ့လိုက်ပြီးတော့ဖြတ်ပေါ့နော်အဲ့လိုမျိုးပုတ်ဖြတ်ပုတ်ရက်လုပ်ပြီးသွားပြီဆိုတာ ਨੇ ကျွန်တော်တို့အဖြူတုံးလေးတွေကြံခဲ့နေမယ်အဲ့လိုကြံခဲ့တဲ့ဟာလေးတွေကိုထောက်ပြီးတဲ့အခါမှာနှစ်ခုကြားလေးထဲမှာကျွန်တော်တို့ animation လေးဆက်ပေးရမယ်ပေါ့ဆက်ပေးတဲ့အခါမှာရောက်ရင် pro ဆိုတဲ့ပြထားတဲ့ဟာတွေကိုမရွေးပဲရိုးရိုး plain ဟာတွေကိုပဲရွေးပေါ့နော်အဲ့မှာဆိုရင်ကိုကြိုက်တဲ့ plain ပုံလေးတွေထည့်ပေါ့နော်အဲ့လိုမျိုးကြားအဆက်ဒီမှာအကုန်လုံးလိုက်ထည့်ပါဗျကျွန်တော်အခုလိုကြားကန်လေးတွေအကုန်လုံးလိုက်ထည့်ပြီးပြီဆိုတာ ਨੇ ဘာမှမထောက်ဘဲနဲ့ဒီ plain ကြီးကိုတွားပြီးတစ်ချက်ထောက်မယ်ထောက်ပြီးသွားပြီဆိုတာ ਨੇ ကျွန်တော် adjust ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီးဆိုရင်ကိုယ့် video quality ကောင်းအောင်လုပ်မို့လို့ကျွန်တော်ဒီ sharpness ဆိုတဲ့ဟာကိုကျွန်တော်အဆုံးထိဆွဲလိုက်မယ်ပေါ့နော်တခြားကြိုက်တော့ဆွဲလို့ရတယ်ကျွန်တော်ကတော့အဆုံးထိဆွဲတာကြိုက်တယ်အဆုံးထိဆွဲတယ်ဒါပြီးရင်ကျွန်တော်တို့ဒီ saturation တို့ brightness တို့အဲ့ဒါကတော့ကိုဒီကြိုက်တော့ထားပေါ့နော်အမောင်ကြိုက်တယ်ဆိုရင်အမောင်အလင်းကြိုက်တယ်ဆိုရင်အလင်းတခြားဒီလိုတဲ့ဟာလေးပေါ့ကိုကအယောင်သွေးစုံနေအောင်လိုက်တစ်ချက်ကြည့်လိုက်ပေါ့ကိုမျက်လုံးကာနဲ့လိုက်မဲ့ဟာတကယ်လို့ကိုပုံစံကြိုက်တဲ့အယောင်လေးတွေကိုကလိုက်ထည့်လို့ရတယ်ဗျာနော်ဒီ saturation ဆိုတော့ saturation အလျောက်အကုန်လုံးလိုက်ထည့်လို့ရတယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီ color wheel လေးတွေရှိတယ် color wheel ဆိုရင်အယောင်သွေးရကျွန်တော်တို့အစိမ်းဘက်ကိုဆိုမှာလားအနီဘက်ကိုဆိုမှာလားကြိုက်တယ်လို့မျိုးလိုက်ပြီးပြောင်းထည့်လို့ရတယ်ဗျအဲ့လိုလေးတွေပြောင်းထည့်လို့ပြီးသားပြီဆိုရင်အောက်မှာခင်းအောင်ပုံလေးကိုကျွန်တော်တို့ဗီဒီယိုအဆုံးထိကိုဆွဲချလိုက်မယ်အဲ့ဒါကြောင့်မှဗီဒီယိုတစ်ခုလုံးကအယောင်သွေး color စုံစုံနဲ့ပြီးတော့ဒီ quality ကောင်းကောင်းနဲ့လှသွားမှာဖြစ်တယ်ပေါ့နော်အခုလို video quality ကောင်းရသွားပြီဆိုရင်ကိုကီးထားတဲ့ KD notification တက်ခဲ့တာလေးကိုစွန်းဆွဲပြဖို့အတွက်ဆိုရင်တော့ဒီအပေါင်းပုံလေးကိုတစ်ချက်ရွေးမယ်ရွေးပြီးတော့ရင်နောက်ထပ်နည်းနည်းလေးဆွဲပြီးတော့ဇွန်းလေးကိုအလိုလျောက်ဒီရှိန်ပြီးတော့ mega K လေးကိုပို့အောင်ပြလိုက်မယ်ပေါ့နော်အဲ့လိုပဲကိုကီးထားတဲ့ notification တက်တဲ့အပိုင်းလေးတွေကိုလိုက်ပြီးတော့ဇွန်းဆွဲပြီးပြမယ်အဲ့လိုတွေပြပြီးသွားပြီဆိုရင်ကျွန်တော်က TikTok ပေါ်မှာတင်ဖို့တဲ့ဆိုရင် aspect ratio နေရာမှာ TikTok ဆိုတာလေးကိုယူလိုက်မယ် TikTok ဆိုတာပုံလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးပြီဆိုရင်အခုလိုအသေးဆုံးပုံလေးနဲ့လည်းပြလို့ရတယ်ဒါမှမဟုတ်ကိုမကြိုက်ဘူးတရားဇွန်းဆွဲပြီးတော့ပြမယ်ဆိုရင်လည်းပြလို့ရတယ်ဗျအဲ့လိုဇွန်းဆွဲရတာလေလက်ညှိုးနဲ့လက်မနဲ့တွားပြီးတော့အပေါ်ပုံလေးကိုဆွဲလိုက်အောင်ပါပဲဗျ
ကိုလိုတလိုလိုက်ချိန်လိုက်အောင်ပါပဲအဲ့လိုချိန်ပြီးသွားပြီဆိုရင်ကိုပြောချင်တဲ့အပိုင်းလေးတွေပြချင်တဲ့အပိုင်းလေးတွေကိုဆိုရင် slow motion နဲ့ပြဖို့အတွက်ဆိုရင် split လေးခွဲထုတ်ဖို့လိုတယ်ဒီမှာဆိုရင် ski 2နဲ့ clean ကို slow motion နဲ့ပြတ်မှာဖြစ်တဲ့အတွက်ဒီပိုင်းလေးကို split လေးနဲ့တစ်ချက်ခွဲထုတ်လိုက်မယ်ဗျခွဲထုတ်ပြီးပြီဆိုရင် slow motion ကဘယ်လိုပြချင်တာလဲဆိုတာကိုကျွန်တော်တို့ speed ဆိုတဲ့ထဲကိုတစ်ချက်လေးထောက်မယ်ထောက်ပြီးရင် cap ဆိုတဲ့ထဲကိုတစ်ချက်ဝင်မှာအဲ့လို cap ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင် champ cap လေးကိုလိုက်ချပါဗျအဲ့လို jump cap လေးကိုတွေ့ပြီဆိုတာနဲ့ကျွန်တော်တက်ပြီးတော့မယူလိုက်ပါနဲ့ကိုက slow motion နဲ့ပြစ်မှာဖြစ်တဲ့အတွက်ဒီမှာဒီသူပြထားတဲ့ဒီ adjust လေးတွေကိုလိုက်ပြီးချိန်ညှိဖို့လိုတယ်အဲ့လို adjust လိုက်ချိန်ညှိရမယ်အတုံးလေးတွေကလည်းကျွန်တော်1 2 3 4 5တုံးရှိတယ်5တုံးမှာဆိုရင်ကျွန်တော်ဖြည်းဖြည်းချင်းလာခဲ့တယ်2တုံးမြောက်ရောက်ပြီး3တုံးမြောက်တအိုင်းမြန်နေတယ်အဲ့တော့じゃ4တုံးမြောက်လေးကိုကျွန်တော်အပေါ်လေးကိုနည်းနည်းလေးတွန်းတင်လိုက်မယ်တွန်းတင်ပြီးတော့ကျွန်တော်တစ်ချက်လာဆိုင်ကြည့်မယ်စမ်းကြည့်မယ်ဒါလည်းနည်းနည်းလေးမြန်နေသေးတယ်မြန်နေတည်းရဖြစ်တဲ့အတွက်လေးတုံးလေးကြော်မှာကျွန်တော်အပေါင်းဆိုတဲ့ဘီလေးတစ်ခုကိုထပ်တက်မယ်ထပ်တက်ပြီးတဲ့အခါမှာအောက်ကိုနည်းနည်းလေးဆွဲစကြည့်မယ်ပေါ့နော်အောက်ကိုနည်းနည်းလေးအဆုံးထိမထိသေးပါအဆုံးထိမထိသေးဘဲနဲ့ဆွဲစကြည့်တဲ့အခါကျဒီပုံစံဘယ်လိုနေထားရှိလဲကျွန်တော်ပလေးလေးကိုတစ်ချက်ထွက်ပြီးတော့ကြည့်ကြည့်လိုက်မယ်ပေါ့နော်ပလေးကိုထပ်ပစ်ကြည့်လိုက်တယ်ပစ်ကြည့်လိုက်တဲ့အခါကျကျွန်တော်ပစ်တဲ့ဒီတွက်ကြတဲ့ပုံစံလေးကနည်းနည်းလေးမကြိုက်သေးဘူးရပုံစံကိုလိုချင်တဲ့အနေထားမျိုးမဟုတ်သေးတဲ့အတွက်ကြောင့်မို့ adjust ထဲပြန်ဝင်နေ9တုံးမြောက်လေးကိုအောက်ဆုံးထိဆွဲချလိုက်တယ်ဗျဆွဲချပြီးတဲ့ခါကျမှကျွန်တော်ပလေးနဲ့တစ်ချက်ကြည့်ကြည့်တယ်အဲ့ဟာမှလုံးဝကျွန်တော်လိုချင်တဲ့ပုံစံတိုင်းဖြစ်သွားတယ်ပေါ့နော်အခုလို slow motion quality လေးလည်းရပြီဆိုရင်ကျွန်တော်နောက်ဆုံး mini ရတဲ့ပိုင်းလေးကိုခဏရပ်လိုက်မယ်ရပ်ပြီးသွားပြီဆိုရင်ကျွန်တော်အောက်ဆုံးမှာ free ဆိုတဲ့ဟာလေးကိုလိုက်ချမယ်ဗျပုံလေးကိုနှိပ်ပြီး free ဆိုတဲ့ဟာလေးတွေ့ရင်တစ်ချက် free ဟာကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုတာနဲ့ပုံလေးကို mini ရတဲ့ပုံလေးကိုကျွန်တော်လှုပ်လေးလုပ်မယ်ဗျလှုပ်ဖို့အတွက်ဆိုရင် effect ဆိုတဲ့ဟာလေးကိုလိုက်ရှာဗျပုံလေးကိုထောက်ပြီး effect ဆိုတဲ့ဟာလိုက်ရှာ effect ဆိုတဲ့ဟာလေးတွေ့ပြီဆိုရင် video effect ဆိုတော့တစ်ချက်နှိပ်လိုက်ဗျ video effect ဆိုတဲ့ဟာကိုနှိပ်ပြီးရင်အဲ့မှာကိုကြိုက်တဲ့လှုပ်ပုံလေးတွေတစ်ချက်လိုက်ရှာလို့ရပြီ pro မဟုတ်တဲ့ဟာလေးကိုရွေးဗျရွေးပြီးသွားပြီဆိုရင်နှိပ်လိုက်ပြီဆိုရင်ကိုကဒီမှာပုံလေးလှုပ်လေးဖြစ်သွားမယ်အဲ့ဒါဆိုရင်လုံးဝ video perfect ဖြစ်သွားပြီဆိုရင်ကျွန်တော်တို့ extract ဆိုတဲ့ဟာလေးကိုတစ်ချက်ရွေးအဲ့ extract ဆိုတဲ့ဟာလေးရဲ့အောက်ကကျွန်တော်တို့ video ကို background sound လေးထည့်ဖို့အတွက်အတိတ်ကလိုအပ်ချက်တစ်ခုဖြစ်တယ်ပေါ့နော် extract ဆိုတဲ့ဟာကိုရွေးပြီးသွားပြီဆိုရင်ကိုဖုန်းထဲမှာရှိတဲ့ video background sound လေးကိုကြိုက်တဲ့ video လေးကိုထည့်လိုက်ရုံပဲအဲ့ video ကတော့ copyright လုံးဝ no copyright ဖြစ်ဖို့လိုတယ်ပေါ့နော် YouTube မှာ no copyright လို့လိုက်ရှာပြီးတော့ screen recording ဖမ်းပြီးတော့ယူထားလိုက်ပေါ့ယူထားပြီးပြီဆိုရင်အခု video မှာယူသုံးလို့ရတယ်ယူသုံးတဲ့အခါမှာဆိုရင်ရှေ့ကနည်းနည်းလေးမလိုတဲ့ဒီဟွာလေးကို video လေးအပိုင်းလေးကိုထောက်မယ်ထောက်ပြီးသွားရင်ဒီဟို split လေးနဲ့ဖြတ်ချပြီးတော့ပြီဆိုရင်အပေါ်အထောက်နာ video quality ကတော့နောက်ထပ် video ကြမှာပြောပြမယ် export ဆိုတဲ့ဟာနဲ့ထုတ်မယ် exporting 100ပြည့်သွားပြီဆိုတာနဲ့ကျွန်တော် video ရဲ့ result လေးကိုတစ်ချက်တွက်ကြည့်လိုက်အောင်ဗျ ခု video လေးကတော့ဒီလောက်ပါပဲဗျနောက်ထပ် video ကြမှာအခုလိုရှင်းတွဲပြီးပြရတဲ့ပုံတွေပြီးတော့ thumbnail လုပ်တဲ့ပုံတွေတခြားတော့လိုအပ်ချက်အပိုင်းတွေကိုနောက် video ကြမှာပြောပြပေးပါမယ်ဗျ